ဒီကြောင်းနဲ့လက်နက်ကြီးကြောင့်မုံမြို့ကဒေသခံ2000နီးပါးထွက်ပြေးနေရပါတယ်။မြန်မာဘင်္ဂလားဒေ့ရှ်နဲ့စက္ကစစ်ကောင်စီတပ်စခန်းကိုအေးအေးသိမ်းပိုက်လိုက်ပါပြီ။16ရောက်မှအမျိုးသားလေးဦးအသက်ခံရပါတယ်။ ဆွေးနွေးထုတ်ခဲ့တဲ့ရီကိုအိန္ဒိယမှာဆက်လက်နေထိုင်ခွင့်ပေးဖို့တရားစီရင်တိုက်တွန်းလိုက်ပါတယ်။မြန်မာဒုက္ခသည်တွေကိုလူသားချင်းစာနာမှုအကူအညီထိုင်းစတင်ပေးအပ်နေပါပြီ။စရိတ်အကြောင်းအရာတွေနဲ့အတူနောက်ဆုံးရသတင်းတွေကိုဒီနေ့နေ့လည်ခင်သတင်းအစီအစဉ်မှာတင်ဆက်ပေးသွားမှာပါရှင်။မြန်မာနိုင်ငံမှာအထွေထွေရွေးကောက်ပွဲကိုတပြိုင်နက်တည်းမကျင်းပနိုင်ခဲ့ရင်တည်ငြိမ်မှုရှိတဲ့နေရာတ
Mane, Jango Mu Madrisoje, Elubio Sogeralu, Sikonsi Tencho Tare, Tiginito Mima Lindrins of Mahovia Tavare, Akune Dream, Mesay Mankan Yigo, Atamizo Losanga Mapite Lule, Sikonsi Okataga, Yovare, Tabame Shrika Wego, Beijing Lome Suragura, Tetin Pio Sura Mishibabu, Democratic Party Okata, Dotanta Nugaro, Shrika Wego, a fine line located now, Longjo Hichinigo, a late happy sense of Tenedu, RFU Yovare. Nanga the one mapri bakari shomatwabe sabi pinime soye, Shrika Wello Pule, Chenza ni o melu, Tuga Tapiavare. Sikong Sitaga, Messi, Mayamugo, a champia bio, Anna Tengira, a kusoye, Tomijo, Tishilabime, Shrika Way, Chimpame Jaku, Matamanai Divaushe. Pagoda Chalji Mune, Momuma, Sikong Siye, Lijang and Lena Dita, Jawang Tong Sega, Tita Gan, Napani Ba, Trapi Niarelu, Kimuta, CNK and Yuga, Mashla, Nasali and Niga, Topia Mare. Being a Mashla Zanga, Sikong Sitane, Kinu La Oke, Kimuta Lumiai Demero, Kin Ali Bubang Tadri, Taiwan Pipo. ကြောက်ခဲ့တာပါအဲ့ဒီတိုက်ပွဲပြီးမှစစ်ကောင်စီတပ်ကရွာရီကိုစစ်ကြောင်းထိုးစီးနင်းတာအပြင်လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေလုပ်ခဲ့တာလို့ဆိုပါတယ်ဒီတိုက်ခိုက်မှုတွေကြောင့်တကွန်တိုင်းရေရင်ကုန်လေးရေရင်ကုန်ကြီးတပီကုန်အုတ်ရှိကုန်စားရွာရီအပါအဝင်ရွာ 300 ကျော်စီးရဲ့ပကိုးတိုင်းပြောခွင့်ရသူစီးပွားရေးဝန်ကြီးဦးတင်ကိုRFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။နိုင်ငံတော်တိုက်ပွဲတွေကြောင့်မတ်လ၁၈ရက်နေ့အထိနေ့ရက်စွန်ခွာထွက်ပြေးနေရသူပေါင်း၂,၈၀၀ကျော်ရှိလာပြီလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးရောUNOCHA ကမက်ရှလာ၂၀နှစ်မှာထုတ်ပြန်ထားပါတယ်ရှင်။ရခိုင်ပြည်နယ်မောင်တော်မြို့နယ်မြောက်ပိုင်းရှမ်းအောင်မြို့ကြီးရွာအနီးစစ်ကောင်စီနေကြောင်တပ်စခန်းကိုမက်ရှလာ၂၃ရက်နေ့ကသိမ်းပိုက်လိုက်တယ်လို့ရခိုင်တတော်အေအေကမနေ့ကထုတ်ပြန်ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်သားတွေတိုက်ဆုံခဲ့တယ်လို့စစ်အုံဆောင်နဲ့လက်နက်ခဲယံတချို့ရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ လက်ရှိမှာမောင်တော်မြို့နယ်ကကျိန်ချောင်းနဲ့တမန်သာစစ်ကောင်စီနေကြောင်တပ်စခန်းနဲ့ဝီးရောင်မြို့နယ်ကခမရ992တပ်တွေကိုအရှိန်မြှင့်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ထားတာမရှိသေးပါဘူး။စစ်ကောင်စီတပ်ကိုထောက်ခံရေးသားနေတဲ့တယ်လီဂရမ်လူမှုကွန်ရက်တွေမှာတော့မနေ့ကတောင်ပစာအခြေစိုက်ခမရ992ကိုအေးအေးဖွဲ့ကလာရောက်ပစ်
ဒီနေ့ညနေ9:17မိနစ်ကစတင်ခဲ့တဲ့တကြောပြန်တိုက်ပွဲအတွင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်ကမြို့နယ်ရှိခုကိုရခိုင်တတော်အေးကသိမ်းယူထားပါတယ်ရှင်။ India yang memasuki doha dari itu selain ni time when bebo, kemudian wan data pemabdi doha demi komiti BRCK ga masalah nasali yang ni mati dalam laya ini adrenza dengan harga popya tawari. ပြန်ပို့လိုက်တဲ့ဆေးဝေးဒုက္ခတွေကိုစစ်ကောင်စီကတိုက်ပွဲတွေမှာလူသားတိုင်းပြအသုံးပြုနိုင်တာကြောင့်အိန္ဒိယနိုင်ငံမဏိပူပြည်နယ်အစိုးရအနေနဲ့ပြန်လည်စဉ်းစားဖို့ထုတ်ပြန်တိုက်တွန်းထားတယ်လို့ဆိုပါတယ်။ထိမ့်သိမ်းစခန်းတွေကနေပြန်လွတ်လာတဲ့မြန်မာနိုင်ငံသားတွေကိုဘေးကင်းလုံခြုံစွာနေရပြန်နိုင်တဲ့အခြေအနေနဲ့နေဆက်တရှမှာနေထိုင်ခွင့်ပေးဖို့လည်းမဏိပူအစိုးရကိုပမာပြည်ဒုက္
Sikantare, Yama Doka Deridra, Longjong Shishin, near Pianine, Nilandre, Season Beone, Yama Sikan Sisi, Piamalwebo, Manipukine, Suyago, Tansu Tabare.
India for Myanmar Hui Sin Niya, Myanmar Pirin Si Pretty Pakarija, India Nangu Trabi Colony Jare, Myanmar Nangada, Tao Niva Shibio, Diamo in Nitailo, Manipu Pinema, Pansi Kantare, Myanmar Nangada Uye, Diakonesela Ti Shinivarishan. မြန်မာဒုက္ခသည်2000ခန့်အတွက်ဆန်ရိတ်ခါကြောင်းနဲ့တခြားလူအချက်အကူအညီတွေကိုထိုင်းနိုင်ငံမဲဆောက်ချက်ချင်းဤအဖွဲ့ကမြန်မာဘက်ကမျှဝေခံချက်ချင်းဤအဖွဲ့ကိုဒီကနေ့တွေ့ပြောင်းပေးအပ်လိုက်ကြောင်းထိုင်းနိုင်ငံသားဤဝန်ကြီးဌာနကဒီနေ့ကြေညာပါတယ်ဒီခန္ဓာကိုလူသားချင်းစာနာမှုအကူအညီပေးဆိုင်ရာအာဆီယံညှိနှိုင်းရေးစင်တာ AHA စင်တာအမှုဆောင်ညွှန်ကြားရေးမှူးလေးတက်ရောက်ခဲ့ပါတယ်။ထောက်ပံ့ကူညီမှုတွေကိုကရင်ပြည်နယ်နေရာသုံးခုမှာဖြန့်ဖြူးပေးသွားမှာဖြစ်ပြီးတော့ AHA စင်တာကဒေသခံအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးထိရောက်မှုရှိစွာနဲ့ဝေမျှပေးနိုင်ရေးအတွက်ပံ့ပိုးသွားမယ်လို့ဆိုပါတယ်။ထိုင်းမြန်မာနှစ်နိုင်ငံချက်ချင်းဤအသင်းတွေပေါင်းပြီးကူညီပေးဖို့ပြီးခဲ့တဲ့အာဆီယံနိုင်ငံသားရေးဝင်ကြီးတွေအ
ကိုပိုင်းအထိနေရာစွန့်ဟာထွက်ပြရတဲ့ဒုက္ခတွေခုနှစ်သိန်းခွဲကျော်ရှိပါတယ်။အများစုဟာကရင်တိုင်းသားတွေဖြစ်ပြီးတော့မဲဆောက်မြောက်တွေနေဆက်တလျှောက်မှာခိုးလုံနေကြပါတယ်ရှင်။ စကိုင်းတိုင်းနာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသလဟေလီရှိနဲ့နန်းယုံမြို့နယ်မှာအသက်16နှစ်ကနေ36နှစ်အတွင်းလူငယ်တွေကိုစစ်ကောင်စီကPRP ချင်းချောက်ပြီးတော့စစ်မှုထမ်းမှုအတွက်လူစုဆောင်နေတယ်လို့ဒေသခံတွေကRFI ကိုဒီကနေ့ပြောပါတယ်။မတ်လ16ရက်နေ့ရီကစလို့အဲ့ဒီမြို့နယ်မှာစစ်ကောင်စီရဲ့ဒေသအာဏာပိုင်တွေကလူဦးရေကန့်သတ်ချက်မရှိဘဲတိုင်တက်တိုင်စင်စင်းကောက်ယူနေတာလို့ဆိုပါတယ်။ ဒီကိစ္စနဲ့ပတ်သက်လို့စစ်ကောင်စီရဲ့စကိုင်းတိုင်းပြောခွင့်ရသူလူမှုရေးဝန်ကြီးဦးမြင့်ဝင်းအောင်ကို RFI ကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။လဟေနဲ့လေရှိမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တွေကတော့စစ်ကောင်စီရဲ့စစ်မှုထမ်းအုပ်တွေကိုကန့်ကွက်ပြီးပူးပေါင်းဆောင်ရွက်သူတွေကိုအရေးယူသွားမယ်လို့ထုတ်ပြန်ထားပါတယ်ရှင်။ စကိုင်းတိုင်းရှေဘုံမြို့နယ်ထွေအုပ်အငေရန်စီဒေါ်မြမြညီဟာစစ်မှုထမ်းမှုလက်ကမ်းစာဆောင်ဖြန့်ဝေရာအပါအဝင်စစ်ကောင်စီရဲ့ပြည်သူ့စစ်မှုထမ်းဦးရီအကောင့်တဲဖော်ရေးလုပ်ငန်းစဉ်မှာပါဝင်ဆောင်ရွက်နေတာကြောင့်ဆိုပြီးတော့မနေ့ကတနက်နေ့ပြစ်သက်ခံလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်။အသက်52နှစ်အရွယ်ဒေါ်မြမြညီဟာသူ့နေထိုင်တဲ့အမှတ်9ရပ်ကနေအိမ်အနီးမှာပြစ်သက်ခံလိုက်ရ
Katmu Abi, Shibu Nuboma, Sigon Si Daga, Shekwa Daima, Lojo Yi Amyabia, Dinja Tari Lule Pioware, Tabi Messimutam will say in Kau Yule Lungan Singaro, Shemato Lule, Shibu Yuga Miga Pioware, Tane Patalo, Sigon Si is a kind type Yoga to Lumu Ya Wenji, Unyo Yango, Arafiga, telephone is Satwe Kemime, Sape Taraja, Satwe Lumiake Babu. Data from Yamaya Sinu Yaro, Sikonsiga, Nanga Dawanga Munit, they are Kona Sentinel Munima, Simuda Uberigo, Electric Account Pony Variation. Sagaita to say Munit, Chao Yago, Sikonsi Tane, Puso di Queriga, Masha Nasent Nayanit, Nasat Boyaniriga, Wayao Sininje, and Yuta Li Utapia Kangayari Lu, Tita Gariga, Arafigu Piovari. Atakaduriha, Atasakona Nijue Daune, Atalisejo, Ajue, Dongu Pipari. In Artiajo Bari, Eri Sijaha, Gamalu Munigani, Trollara Pibiro, to say Nubogani, Eri Yago, Sini Geralu, Chang Yuada Dauga, Arafigu Biovare. This only Duriha, Yatan Une, BF Dapoe, Nau Pibiro, Nisa Bima, Dakangia Lusuare, Chang Yuaga Ni Chule, Michu Kangiare, Duga Biovare. Tigisa Nepata Biro, don't be a jay yabu. Sigon see is a guy type Pioguinia, Lumu Yawenji, Unio Angu, Arafiga, telephone is Satwe Kebeme, Fonsa Pay Taraja, Satwe Luk Miyababushin. Tigini to announce on your sheet, Tari, Nilagin Trinrigo, Susie Tensap Bigiraba, Arafigo Jishuna Senate, Rajisu Demare, Tama Tata Ingra Oma.